ได้ไหมครับลูกซีฟีท่าหรือไงก็สิเดี๋ยวเอาละเอานี่เลยจะลูกซีฟีได้จังยิงกันแล้วไปนะกับอะไรไม่ดีที่มาเลย在干嘛嘞？白冰冰是捡到的哇！哦，也叫。哪里不老了，邓哥？不老了，米米面子没有。哎，俺过夜嘞，钞票那边米了吧？你米了吧？谁帮你叫吧？呗，过夜嘞。谁帮你叫？啊？东子是话嘞，东子。啊？啊，俺过夜嘞，谁来吧？老张。老马去马龙。这边我们也行了啊，那杨伟别弄密码喽，可以嘞。你往宽窄路可以喽，宽窄路。我那边用不了的。宽窄路，宽窄路。我在那讲哦。西吧可以，东南西吧来喽。他谁去的？他谁？不老路。得亚非拉了。得亚非拉嘞。得亚非拉嘞。你在那么得到哇？伢子瓜给给，伢子伢子，起码啦，好比接住没有？不离不离，慢，不慢。ကျွန်တော်နဲ့လက်တွဲနော်
တချို့စကလုံးတွေကနည်းနည်းခါးသိမယ်ဒါဟိုအားလုံးပြောပြတာပါနော်ဟိုကျွန်တော်တို့ဆိုတကယ်ဟိုဒီဒီလူနဲ့ပတ်တယ်ပါနော်တကယ်တည်းတော့ဆက်တယ်မှုနဲ့ဝန်ဆောင်မှုနဲ့ပတ်တယ်တော့အရင်ကျွန်တော်တို့စေနာရှိရကောင်းမှာလေကြောက်နဲ့ပတ်တယ်တော့ကျွန်တော်မညာဘူးနော်ကြောက်နဲ့ပတ်တယ်မညာဘူးဆိုတာကဒီကြောက်ကဖြတ်ကိုဖျက်ရမယ်ဆိုလည်းဖြတ်မဖြတ်ကိုမဖြတ်တဲ့ဆိုရင်မဖြတ်နဲ့ပါနော်အားလို့ပါနော်အရှုံးနဲ့ကြောက်နဲ့ပတ်တဲ့အရှုံးမြတ်ကတော့ကျွန်တော်တို့ကတာဝန်မယူဘူးပါနော်ပြီးတော့ဖြတ်တင်ဖြတ်လိုက်တဲ့ကြောက်ကိုကျွန်တော်တို့ဖြတ်ခိုင်းတယ်မဖြစ်တဲ့ကြောင့်ပြောဆိုတဲ့အကြံပေးတယ်ဗောနော်ဝေဆောင်မှုကတော့သူများနဲ့မတူအောင်ပေးတယ်ဒါပေမဲ့မှန်ကန်တဲ့စကလုံးလေးတွေကတချို့နေရာတွေမှာကျွန်တော်လည်းခါတိရလေးရှိတယ်ကျွန်တော်တို့ကလေကျွန်တော်ပြောရဆိုတဲ့အားလေးတွေကအခုတို့ကခါတိရလေးရှိတယ်ဒါလေးတော့အခုတို့လက်ခံနိုင်မှာရကျွန်တော်စေတာနဲ့ပါအခုတို့ကမှပြောတဲ့ဆိုတာလေးတွေစေတာနဲ့ပါတကယ်ပါနော်ဒါကြောက်ရဲ့သဘောတဘာပါပြောရတာပါဒါတို့ကလည်းဟုတ်လားလေ190ပြောခိုင်းတာဒီနေ့ပြောပါခွေဒီနေ့10ပြားပါ50ရောက်ဝေးပါအဲ့လိုမျိုးဝေးပါ။တဆယ်။ရှင်းရမှာဖြစ်လို့မရတော့ဒီကြောက်ကကျွန်တော်စီးပြီးကောင်းအောင်ရအောင်မတရုတ်လိုင်းဒီချွှေလီတို့ကျေကောင်းတို့လိုင်းသွားပါ။ကိုဟွာလားကိုဘယ်လိုလဲကိုစကိုင်းစကိုင်းကိုစကိုင်းစကိုင်းတို့လိုင်းဒီတော့အဲ့ဒါဟုတ်ကဲ့ရှင်းနေလိမ့်မရအောင်လေ။ဟမ်။ဟိုဒီကောင်ကြီးကြီးဘယ်လောက်လဲ။1500ပြောတယ်500 1500ဟုတ်ကဲ့1500မကိုက်ဘူးနော်ကိုက်ပါတမကမလို့လဲတမက100ဟမ်100ဘိုင်းမဲ့100ဘိုင်းမဲ့ဟမ်အစိတ်စီးွားလဲအစိတ်အစိတ်ဟမ်မကွာပါဘူးဟာမင်းကဘယ်လောက်ပေးရတော့ဟမ်ဘယ်လောက်ပေးရတော့ဘယ်လောက်ပေးလဲဒီကြောက်ဒီပြမကံစိတ်စီွားလိုက်စိတ်ကျေးဇူးပဲ30กว่าဟမ်ဘယ်လောက်စီးပါတော့လို့70စီးပေးလိုက်မယ်70စီးပေးလိုက်မယ်ဘယ်လောက်ပေးတာတော့ဟမ်ခုမပြစီ30စီးပေးပါ30မမဟုတ်လားမဟုတ်ပဲနဲ့တန်းလေးတော့ပါတယ်ဒီကောင်မကိုက်ဘူး30စီတော့မစင်းပြန်မလို့တော့တော့အိမ်ပြန်ရင်မှခေါ်ရမှာတော့ညီမလေးကဲဒီကောင်မလို့လေဒီကောင်50စီမယ်ဟမ်50စီမယ်30กว่า30 30ဝေးပဲဟုတ်ပြီကျေးဇူးများကြီးပဲငါသိန်းခွဲမရရင်ရော့ကျေးဇူးပဲလာဟာအမလေးပြန်ညင်နေတာဝဲမှာဘယ်တော့ရောလို့ဘယ်တော့စီးပါတော့လို့ဟမ်စေကြီးပါစီးပေးလိုက်ပဲစေကြီးပါနဲ့မောက်ပေါ်မှာဗောငါညီမဟမ်ရော့35 35 35မရဘူးဒါလည်းအောင်ပေးပါဟမ်အားလည်းအောင်မီတော့ပေးပါပဲ50ယောက်လည်းပေးပါပဲရော့40กว่าတော်ပြီစီးသွားလိုက်တော့စီးတော့မရလို့တော့ဟမ်ဟုတ်ပြီကွာမရရင်ပြန်ကြည့်ပဲလားပြမယ်ဤပဲလုံနေတာရကရိုးကြီးတားကြပါဦးတလေးဘလောက်လဲပန်းကွင်းကိုင်နော်စီးွားလိုက်လို့40မင်းကပြန်လာဖြေလိုက်လို့ဟမ်စစ်ကျုံနေပြီလို့အဝါနော်ခုံးပတ်လေးပါဝမလောက်ကောလိုက်မလဲမနေနော်ချက်ကဘယ်လိုလို့အလဲမှာခြွန်တော့ပွက်တာလဲမနေနော်တာမခံရောက်စီဝါလာမရရင်ပြန်လာခဲ့လုံရဘူးဟမ်လုံရလို့ဘယ်လောက်စီးမှာတော့ဘာရရပုံမှန်လားရပုံမှန်လားအဲ့ဒါ55စီဝါလိုက်တော့50ဆိုပုံစံမေးလိုက်မယ်ပုံစံမမေးနဲ့ကွာ50စီဝါလိုက်ပုံစံမေးလို့ရှိရင်မယူဘူးကွာစီဝါလိုက်တိတ်ပတ်သွားလိုက်ဟုတ်ပြီလားတနည်း50စီးပြီတော့50 50ကျားရကိုလေโอเคလောက်လိုက်40တော့မရဘူးကျွန်တော်လည်းညော်တာပဲတော့50စီးပြီ50မြန်မာငွေ350โอเคလောက်လိုက်တော့လိုင်းကြိုက်တဲ့တွေတော့
嗯，伢子 OK 了，老了。哪里不拉嘞？不拉？当然伢子表嘞。你不拉皮嘛嘞？羊也不拉？没牛，羊没牛。羊摘的羊。
六十吧嘞。Yeah.
个人接受呗。随便都搞嘛，我真是要。随便都要，真是要。俺这办办那边来，好点就是说，俺这下边来的。好了，就那个吃的俺们没有，就那手机版用俺在给我加的。叫你哪的？北京啊，北京啊嘛。北京来的。哪省啊？哪省啊？没办法，没办法，就那你过来弄呗，你过来的。啊，别的，我就那我过杨海那某西街那，不要别那边谁不收？喏，哪省啊是？哪的？你要哪的？塞班家的，塞班家的哈你，塞班家的塞班，塞班家不啦？塞班没有呢。他不老皮干的，他不溜啊的。他不溜啊的，俺在那皮的。哎，你看你，过两天你等会了嘛？俺在那的，俺在那睡觉呢。哎，他不拉嘛嘞？乖呢？他背路呀，六哥他背没？超市。红啊，没办法，哪来呢？生意生意特别贵，店家也吧，好给吧，哥的。阿拉明个拉吧，明个拉起来，你来给你批价吧，对呢。没吧了，摘点了谁瓜了？别别了，别别，对呀，你摘的，对呀，没干苦呀，巧噻，西门呢？西门不会，不会的，好了，不要了，哎，有钱啊？爸爸都不要。地耶嘞地耶，雷鼓都扣钱掉。你压到地上了？雷鼓了我了。雷鼓了，你压到手往谁靠了呢？这雷鼓了，加没加进来没呢？丢了嘞，丢嘞！快快都压了。压了。那扣加一点哦。那扣加一点。你那裤子呢？夹好在的。夹老多没有那裤子。裤子嘛，得要不都得要老没嘛。哎嘞，得要裤子，得要老没嘛，是咯，好丢丢个，裤子嘛的不的。不都背起来，还能背起来？累呀，买的呀，得要累呀，那你腰呢、腕呢，累呀，皮包的那叫吧。哎，对对对，啊，土咯，啊土咯，哦，七天的月三七的，不过都可以，七天的月三，小时候记得他妈六七没，两年了吧？都在晓得他妈二七没，土的嘞土的，那晓得他妈二七八的。啊，大单你来搞那个，那大单六位那么六元呢？俺这他妈过西没，啊，说的俺这过的他妈空西没，两年完了，东的他妈东西没的。空着他妈你洗的，堵着你的堵着呢。第那裤小家的边，那裤腰。我都没弄的，哎呀，你们都在弄没没？没有过，对呀，没有。哪在你家的？啊，腰上。肋骨不？腰骨那块的。啊，我肋骨那样好了呢。我都不能跑没啊。啊，这肋骨不老损是吗嘞？我看见腰骨那是老损，腰没毛骨。对呀，骨那谁了？肋骨。肋骨对呀，不下来家的。那肋骨都损了，对呀，不下来。你刚刚叫他奶奶里叫了回呢。小南刚刚回来，叫个那样的拉了，等一下路了家的。那是这块边路吧？那这块刚来清嘛，刚刚面来。你那裤都不围着包家的回，那不围面的哟，都围吧，谁家的哟？那不地包也，官员没到了，官员没到呀？那那样的拉的回那去嘛？别个拉吧回，他老早没水你不放，我按半碗给别个拉完了。你也没拉我那回呀？那你们拉了爱的呢？OK 吧，我直接直接，哎，
မကြည့်လဲဘို့ဒီနေ့ရောက်ကျွန်တော်ပွာပေါ့50ပဲချလဲကောင်းကောင်းပေးမယ်60လောက်ကြိုက်တယ်နေ့ရောက်ကိုကျွန်တော်အဲ့တကူလေးကို60ပေးတာဟုတ်လားဘာလဲကျွန်တော်နှစ်ခုကျွန်တော်60လောက်ကြိုက်တယ်ဒီဒီအားကွင်းမိုင်တော်လေးပေါ့ကွင်းမိုင်တော်လေးကလက်ရလှတယ်ဗျ၆တန်းလေးကောင်းတယ်ဝေဒီလက်ရမလွယ်ဘူးတော့ဝေဒီလက်ရတကယ်အစင်နှမ်းမိမိရောင်းနှမ်းဟိုအစင်နှမ်းမိမိပေါ့နော်ဒီ level ခုမှရှိတဲ့ဗဘူးဆရာရဲ့လက်ရပါပဲနော်သူရဲ့လိုအပ်ချက်မရှိအောင်တူထားတာပါနော်နှစ်ခုကျွန်တော်60ဒီနှစ်ခု60ကြိုက်တော့စပီးစီးနေတာပေါ့နော်နှစ်ခု60ကျွန်တော်တို့ဒီအပိုင်းဗဘူးလေးဝယ်ထားတယ်ပြောတယ်ဗျအကောင်လေးတော်မှာလက်ရလှတယ်သူတွေကဒီလောက်ကြီးမထူဘူးဈေးကောင်းကောင်းပေးဝယ်ထားတယ်60လောက်စီးပါလားပြီးမှဆွဲလေပြီးမှဆွဲပေါ့ဟိုကျွန်တော်ပြပြီးမှဆွဲကြည့်လေငါကိုရလို့ပါဘာလဲ60စီးမယ်ညီမ60ဆွဲဒီလေးရေအေးလာရေနော်အဝါရေဒါလေးဘယ်လောက်လဲ500ပြောတာကိုမလေးဒီနေ့ပြောပါခွေရ150အောက်ကြိုက်တယ်150အောက်နားပါရေနော်အားလေးပါတဲ့ချစ်ကိုကြီးအလုံးပေါင်း5ဘွဲ့6ခွန်းဘွဲ့ပေးကြည့်ရမလား60ဘယ်လောက်ပါလဲအနာပါလို့ကွာအနာပါရင်150လည်းကြိုက်တယ်အနာပါ150ဘလာမစီးမလဲကျွန်တော်က60နဲ့အကိုရထောက်ရတော့မကောက်တော့ကွာနေအောင်ဟမ်စီးမလားစီးမလားအကိုနည်းနည်းတက်ပေးကြည့်မယ်လေတက်ပေးကြည့်မယ်စီးမလားပန်းခွင်ဘောနော်ပန်းခွင်ဟိုအညီပန်းခွင်ပြတော့ဟောစီးဘလောက်လဲစီးစီးငါပြောရငါပြောရတာဟောတော့လာပန်းကြီးရတယ်ဖြတ်တာကြည့်ပါမန်းကဈေးမကိုင်းမှကြည့်ပါยาว600เนาะยาวยาวมากไม่เอาฮะยาวมากไม่เอายาว600ยาวยาวปังกวยเลยปังกวยเลยขึ้นนี่ลูกยาวพอรู้สิเว้ยยาวไม่พอหูยาวเว้ยยาว10ใบ10ใบ600 10ใบก็แชมป์จะอยู่เนาะ50 600 50 50นี่ๆเปล่าเลยนี่ๆเนี่ยฮะ150ซีว่าเลยป่ะ150เนี่ยเออน่ะ100เท่าหรอพี่เนี่ยเนเน่ๆหัวผิดตัวรู้ดิเนเน่ๆป้างกวนสั่นตัวรู้เลยเนาะไล่ดอไล่อ่ะมาเนี่ย60เนี่ยฮะ160ซื้อมาป่ะใช่ฮะล่ะบลาไปได้เนี่ยไปเลยคุณน่ะ